မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ UI2 ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ UI2 အချင်းချင်းအခမဲ့ဖုန်းခေါ်ဆိုဝင်နဲ့ Viber Beat တော့လုံးဝအခမဲ့သုံးဆွဲဖို့လို့တပြိုင်တည်းရောက်နိုင်ပါပြီ *133# ကိုအခမဲ့ခေါ်ဆိုလိုက်ပါဒီနိုင်ငံမှာဒါဝါလူမျိုးစုတစုနဲ့နေတာမဟုတ်လူမျိုးစုပေါင်းများများစွာရှိတယ်။အဲ့ဒီအတွက်ကြောင့်မလို့လူမျိုးစုတွေအားလုံးပါဝင်တဲ့မြန်မြန်တတ်တတ်ပါဝင်နိုင်တဲ့မီဒီယာမျိုးတွေကျမတို့ဖော်ထုတ်ပေးဖို့လိုပါတယ်။၅ချိန်မြောက်မီဒီယာညီလာခံကိုနိုဝင်ဘာ9ရက်နေ့ကချက်ထရီယန်ဟိုတယ်မှာကျင်းပခဲ့တာဖြစ်ပြီးတိုင်းရင်းသားသတင်းသမားတွေလည်းတက်ရောက်လာကြသလိုတိုင်းရင်းသားမီဒီယာဖွံ့ဖြိုးတိုးတက်ဖို့အတွက်သူတို့ဘက်ကလည်းလှူလာမှုတွေရှိနေကြပါတယ်။တိုင်းရင်းသားဒေသတွေမှာဖြစ်နေတဲ့အကြောင်းအရာတွေအကုန်လုံးကိုမျိုးပေါ်ကလူတွေကအကုန်လုံးမသိနိုင်တာကြောင့်တိုင်းရင်းသားတွေဘက်ကသတင်းတွေကိုသူတို့ကိုယ်တိုင်ပဲသတင်းဖော်ထုတ်နိုင်ဖို့လိုတဲ့အကြောင်းအက်စတာထုဆန်ကပြောပါတယ်ဒီတိုင်းသားဒေသနေမှာဖြစ်နေတဲ့အကြောင်းအရာတိုင်းကိုမျိုးပေါ်ကလူတွေမသိနိုင်ပါဘူးတိုင်းသားတွေကိုယ်တိုင်ပဲသိနိုင်တယ်အဲ့ဒီအတွက်ကြောင့်မလို့သူတို့ဘက်ကထုတ်လွှင့်မဲ့သတင်းတွေဟာသူတို့တွေရဲ့သူတို့ကိုယ်တိုင် produce လုပ်တဲ့ဟာပေါ့နော်သူတို့ကိုယ်တိုင်ထုတ်လုပ်နိုင်တဲ့သတင်းမျိုးဖြစ်ရပါမယ်ရှင့်မြန်မာနိုင်ငံအတွက်တိုင်းရင်းသားမီဒီယာတွေကလည်းအရေးကြီးပြီးအရေးချင်းရှိတဲ့တိုင်းရင်းသားသတင်းသမားတွေလည်းပေါ်ထွက်လာဖို့လိုအပ်တယ်လို့တိုင်းရင်းသားဒေသတွေမှာသူတို့နဲ့ဆိုင်တဲ့ယဉ်ကျေးမှုတွေဘာသာစကားတွေတိုးတက်လာဖို့လည်းလိုအပ်တယ်လို့ပြောလာသူကကိုခိုင်မြတ်ကျော်ပါဒီမြန်မာနိုင်ငံမှာကဒီတိုင်းရင်းသားပေါင်းစုံနေထိုင်တဲ့တိုင်းပြည်တခုလေအဲ့တော့တိုင်းရင်းသားဘာသာစကားတွေဖွံ့ဖြိုးတိုးတက်ရဲ့အတွက်မီဒီယာဖက်ကလည်းမီဒီယာဥတွေနဲ့လည်းကျွန်တော်တို့ဟိုတိုးမြင့်အောင်ဆောင်ရွက်ပေးလို့ရတာပေါ့နော်အဲ့တော့တိုင်းရင်းသားဘာသာစကားတွေဟိုတိုးမြင့်ရဲ့အတွက်နေပြီးတော့ဒီမီဒီယာဥတွေတွေမှာရေးဆွဲပေးနိုင်ရင်တိုင်းရင်းသားဒေသတွေမှာသူတို့ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ဘာသာစကားတွေတိုးတက်လာမယ်ပြီးနောက်တစ်ခုကဒီတိုင်းရင်းသားမီဒီယာတွေကလည်းဒီတိုင်းပြည်မှာအရေးကြီးတာပေါ့ပြည်ထောင်စုမြန်မာနိုင်ငံဆိုတော့တိုင်းရင်းသားပေါင်းစုံနေထိုင်တာလေအဲ့တော့တိုင်းရင်းသားသတင်းသမားတွေလည်းအများကြီးဒီအရေးရှင်ရှိတဲ့ capacity ရှိတဲ့သတင်းသမားတွေလည်းအများကြီးဟိုတိုးပွားလာဖို့လိုတာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဖြစ်စီချင်တာကတော့ဒီမီဒီယာဥပဒေမှာတိုင်းရင်းသားအရေးအနပတ်သက်ပြီးတော့တသက်မမဆက်ရှင်လေးတစ်ခုပေါ့တိုင်းရင်းသားတွေပါဝင်ခွင့်မပေးခဲ့ဘူးဆိုရင်နောက်ပိုင်းမှာသတင်းချက်လက်မဟုတ်တော့ဘဲနဲ့သူတို့ရဲ့ခန်းစားချက်တွေကိုလူမှုကွန်ရက်မီဒီယာတွေဘော်ကနေရတဲ့နေရာကအသုံးပြုလာကြတာမျိုးတွေဖြစ်လာနိုင်ကြောင်းနဲ့ဒါကြောင့်တိုင်းရင်းသားလူမျိုးစုတွေအလုံးမျက်နှာတက်တာပါဝင်နိုင်ဖို့မီဒီယာမျိုးကိုဖော်ထုတ်ပေးဖို့လိုပါတယ်လို့အက်စတာထုဆန်ကပြောပါတယ်ပါဝင်ခွင့်မပေးချင်အဖြစ်ပါလေဖြစ်လာလဲဆိုတော့နောက်ပိုင်းကျရင်သူတို့ဘက်ကလည်းသူတို့ရဲ့ဟိုပါပေါ့နော်အဲဒီသတင်းအချက်အလက်မဟုတ်တော့ဘဲနဲ့သူတို့ရဲ့ခံစားချက်တွေကိုဆိုရှယ်မီဒီယာပေါ်မှာရှိတဲ့အရာနဲ့သူတို့အသုံးပြုလာတာမျိုးတွေရှိနိုင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့သူတို့တွေကိုအဲဒီ more inclusive ပေါ့အားလုံးပါဝင်နိုင်တဲ့အဲဒီနိုင်ငံကဒီမိုကရေစီနိုင်ငံလို့ခံယူထားရဆိုရင်တော့အားလုံးကိုပါဝင်ဒီနိုင်ငံမှာဒါဝါလူမျိုးစုတစုနဲ့နေတာမဟုတ်လူမျိုးစုပေါင်းများများစွာရှိတယ်အဲ့ဒီအတွက်ကြောင့်မလို့လူမျိုးစုတွေအားလုံးပါဝင်တဲ့မြန်မြန်တတ်တတ်ပါဝင်နိုင်တဲ့မီဒီယာမျိုးတွေကျမတို့ဖော်ထုတ်ပေးဖို့လိုပါတယ်